တော့ဟန်ဖုန်းသုံးလုံးစူချောင်းကိုဒီဖြစ်တယ်။ဘောမှာမကြုံဘူးတော့ဒါကလည်းသိတော့ဒါတော့ဒီတော့အဲ့တော့ဒါတော့ဟောဖွင့်နေတော့အဲ့တော့စီးရေးပြည်လို့ပြောမယ်ဆိုတော့ကျွန်တော်စီးရေးကတော့ကျွန်တော်တို့နီးမှပို့ပြီးတော့ဖတ်ဖို့ဖြစ်သွားတာပါအရှိမှနေတော့ဒါဘုံတွေရောသားသမားတွေရောအောက်တာပွားပြီးတော့မှလေ့ကျင့်ပြီးတော့ဖင်ပန်းဆိုတာနဲ့ယူလာတာနောက်ပြီးတော့သူတို့ရဲ့ကိုယ်တွေဖိုင်းတဲ့ပုံလေးနော်ဒီအားသမားတွေကိုစအဆုံးဘေးလူတွေအမြင်ကလာအောင်ဒါကြည့်ရှုဆောင်ရှောက်ပြီးထိုက်ကြတာပေါ့နော်ဘုံကမိုင်းမပိုင်အမမလို့တော့မိုင်းမတမင်တော့တာလို့ပြောတာအဲ့တော့အရာကိုယူဆိုင်ခဲ့တယ်သူတို့ကလည်းရပြန်ပန်းခဲ့တယ်ပြီးတော့အဓိကကျွန်တော်တို့အဲ့ကွင်းနဲ့မြင်းနဲ့လူနဲ့အရင်ရှင်းသွားတယ်ပေါ့အဲ့မှာကျွန်တော်သိရဆိုတာဒီခေါက်တော့ chance ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်ကြောက်တာကမလေးရှားပေါ့နော်ဟောလို့ကျွန်တော်ဘိုင်းလေးကျွန်တော်လေးရှားကိုပုံသိနေတာဟုတ်အဲ့တော့မလေးရှားမှာပါတဲ့ခုဆွတ်ဆိုရင်လည်းတကယ်ဆရာကြီးပဲသူကိုယ်တိုင်က event team ကိုတိုင်းနေပေါ့နော်သူက cross country ကိုဒီ driver ဖြစ်နေခုနိုင်ငံစီးကိန်းမှာသူရောက်လို့တာပြီးဆိုတော့ကျွန်တော်ကသိတော့သိတယ်တန်းနော်ဘာလို့ဆိုတော့ကျွန်တော်နဲ့နောက်အောင်များတော့ပေါင်းတဲ့လိုက်သူတွေပြီးတော့စီးမဲ့သူတွေထဲမှာလည်းဒိုနာတို့ကတော့ဟိုဒိုနာဆိုတဲ့တကယ်ဝါရင်သားသမားပါတယ်အားလုံးကျွန်တော်ကလက်တော့လက်အဲ့တော့ကျွန်တော်ကစီးကိန်းပြန်ဝယ်စားတယ်ပထမဆုံးနေဟောစီရတော့နော်ဟိုပထမဆုံးပဲနေလာစီရအလားစီတော့မဆိုးပါဘူးကျွန်တော်စီရကိုရရနေတဲ့ဒါပေမဲ့အဲ့ဒီမှာမလေးရှားတယောက်ကအရှိမမှတ်ကောင်းတဲ့တယောက်အလားစီမမှတ်ကောင်းတဲ့တယောက်ကချန်ပီယံမှာလည်းမလေးဖြစ်သွားတယ်ဟုတ်အဲ့မှာကျွန်တော်တို့စပြီးသိလိုက်တာမလေးရှားနောက်တစ်ခါချီချုံရင်ကျွန်တော်တို့ငွေရပြီဆိုတော့သိတယ်ဘာလို့ကျွန်တော်တို့ကလည်းချုံအောင်ပို့ကျွန်တော်သိပြီလားဒီကွင်းကိုသူကအရင်က cross country နဲ့ပြချင်မှာကိုရှောကလာမားတွေတော့တော် confident ဖြစ်နေပေါ့နော်ကိုယုံကြည်နေအဲ့ဒီအချိန်မှာအဲ့ဒီမှာလည်းပဲစီကံနော်ကျွန်တော်အများပြောပါတယ် rules ကဘယ်လောက်အရေးကြီးလဲဆိုတာအင်ရှင်ကစီနီယာစီကံလည်းပဲသူတို့က advantage အားသာချက်ယူသွားတယ်ဒီ၄မိနစ်စီကံပဲဝင်ပေါ့နော်၄မိနစ်စီကံပဲဝင်မှာ9စက္ကန့်အတိုးရှော့လုပ်ပေးထားတယ်ဆိုတာဒီကတော့မလွယ်ဘူးအပြင်ကအခုမှရောက်လာတဲ့စိတ်တွေအတွက်တော်တော်မလွယ်တဲ့ကိစ္စစိတ်နဲ့မစီးဘူးဒီကွင်းအဲ့တော့၄မိနစ်9စက္ကန့်ဒါမှမဟုတ်ရင်30ဟို3မိနစ်55စက္ကန့်ပေါ့နော်အဲ့ဂျားမှာစီးရမယ်ဆိုတော့အကုန်လုံးကအဲ့ဒီမှာပြာတွေခတ်တယ်အဲ့ဒီမှာကျွန်တော်တို့ဘောကစီးမကြတဲ့အချိန်မှာသူတို့ကအကုန်လုံးအပြီးတဲ့ဘောနဲ့ stop watch တွေဘုတ်ခပေးလိုက်မယ်လို့ပြောတယ်အဲ့ဒီမှာကျွန်တော်သားသမားတော့ကျွန်တော် stop watch တွေတော့ဝယ်ပေးတယ်တော့ဝယ်ပြီးတော့မှသူတို့ဘုတ်ခိုင်းပြီးတော့သူတို့လက်မှာပတ်တဲ့အချိန်မှာသူတို့ရဲ့ confidence ကတော့စတက်တိုးသွားဒါပေမဲ့ကျွန်တော်စိတ်ကြီးလို့မရသေးဘူးဒါပေမဲ့အော်ဂန်နီကင်နေမှာမလေးရှားစတဲ့အချိန်မှာကျွန်တော်အရန်ကြောက်တယ်လို့ပြောတာပေါ့နော်တွေးကြုံရှိတဲ့လူကစပြီးတော့မလဲဆိုတော့အချိန်နဲ့စီးပြီးတော့စိုးတောင်းပြီးတော့မှပြောပြီးတော့ဘာလို့ခိုင်းလဲစီးနေမှာရတာ3မိနစ်နဲ့55စက္ကန့်ပြန်စိုးဝင်1စက္ကန့်အောင်တော့အဲ့မှာကျွန်တော်10မှတ်ဖြတ်တယ်အဲ့မှာကျွန်တော်တို့ဟာချက်စားလိုက်ပါတော့တော့အဲ့မှာမလေးရှားတော့တတ်တာပဲကြည့်တော့ကျွန်တော်မစီရဘူးပေါ့နော်အဲ့တော့နောက်တစ်ခေါက်မှာမလေးရှားနေရပဲနောက်တစ်ယောက်ကစီးနေစီကတန်းကို3ခါကျင်းထွက်သူကနှစ်ခေါက်မြင်တယ်လို့ထင်တာဒါပေမဲ့သူ့ရဲ့နိုင်ဒီလာမသိနိုင်ဒီကြီးလေးစတဲ့ဥစ္စာကတန်းနဲ့ကိုနိုင်ဒီဆိုတော့သုံးတာအဲ့တော့ဖော့ကနှစ်ခါယူတာတန်းနဲ့အဲ့ဒီမှာတော့မြင်လိုက်တဲ့အတွက်နှစ်ခါမြင်ပြီးတော့နောက် option ပြန်ပတ်သွားတဲ့အချိန်မှာလည်းထပ်မြင်လိုက်တော့သုံးခေါက်ဖြစ်သွားတဲ့အခါမှာပြစ်သွားတယ်သူကလည်းပြုတ်လို့မဟုတ်ဘူးဆက်စီပြီးစီသွားတယ်သူကလည်းဒီကလူကလည်းအားပေးနေလို့အဲ့ဒီမှာကျွန်တော်တို့ကဒီမှာ nice score နဲ့ကြည့်နေတာဟိုဆိုကျွန်တော် software နဲ့ကြည့်တယ်အဲ့ဒီမှာဒီမှာထောက်ပေါင်းပါအဲ့ဒီမှာကျွန်တော်တို့သိတယ်ဒီမှာဒီအချိန်မှာ bronze ရတော့တယ်ပေါ့နော်မမားရင်တကယ်လည်းမမားမင်းပဲနဲ့စိတ်လေးစီးသွားနေတဲ့ဟောတကယ် confidence ရှိနေတဲ့စီးသွားနေတဲ့သားသားတွေတကယ်ကိုကြီးကြီးပါနော်အဲ့တော့ဒါကတော့ဒီဟာ CK တော့ပေါ့နော် CK တော့ကျွန်တော်တို့ဟောတကယ်လည်းပြောတယ်ခက်ကျွန်တော်တို့ငယ်တဲ့2023ခုရနေတော့ဝေးကွာနေခဲ့တဲ့
ကာလာပြန်ဝင်သွားတဲ့မိပြတွေရောဂရုတွေရောမတော်မားတွေရောတကယ်ကျေးဇူးတင်ပါတယ်ပြီးတော့နောက်တစ်ခုပါအေးရစက်ကြိုက်သွားတဲ့ MD တပြီးတော့လာပါတော့ process ကမှလည်းကျွန်တော်တို့မှာဘောတော့စိတ်ကောင်းစရာမတရားနေရှိတယ်ပြန်ရရှိတယ်ပထမဆုံးကကျွန်တော်တို့တင်ပွဲတော့မှာပြီးအောင်မရှင်းတိုင်းနိုင်တဲ့အချိန်ဖြစ်ခဲ့ရတယ်ပေါ့နော်အဲ့ဒါဒီတော့မှနောက်တစ်ခေါက်မှာစူးစိတ်တွေစားရလာတယ်သူကချိုးချိုးနဲ့တော့ချိန်မှာစားပြီးတော့ကြီးစိတ်စားရအခုတစ်ခေါက်မှာဝေရတာအဲ့တော့မြန်မာရွှေနဲ့တော်တော်လေးဒီဆက်တော်တော်ဒီဆက်အဲ့တော့ဒါဟာကောင်းတာလေးဖြစ်တယ်လို့ဒါစိတ်ကောင်းမှုလေးဖြစ်တယ်ပေါ့ကျွန်တော်တို့မြန်မာဟာအနာတော့မဟုတ်တော့ဒါအနာတော့ဆိုတော့အောက်ကနေပြီးတော့ရှင်းနေတဲ့တင်မဟုတ်တော့เนาะနောက်ပွဲတွေမှာဟိုဟာတခြားကွန်ပျူတာတွေကဒီထားစောင့်ကြည့်နေနိုင်ငံတကာနိုင်ငံဖြစ်လာပြီဆိုတော့ပို့ပြီးတော့ challenge ဖြစ်လာတယ်ဒါပေမဲ့လည်းဟိုကျွန်တော်အားကိုဒီကဘိုင်းတော့ဝဲဆိုလည်းပို့အားရှိတာပါလေအဲ့တော့ဟိုဒီတစ်ခေါက်ဟိုတော့ကြီးနေဝင်ရရတယ်နောက်တော့ထောက်ပါဒီကပို့မြင့်တဲ့ရွှေရဖို့ကျွန်တော်စတောင်းပေးပါတယ်အဲ့တော့ကျေးဇူးတင်ပါတယ်